စစ်ကောင်စီတပ်နဲ့သူ့ရဲ့ရန်တရားတွေကိုတိုက်ခိုက်နေတဲ့မြေပေါ်မြေအောက်တော်လှန်ရေးအင်အားစုတွေဟာအာဏာသိမ်းကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုပါပြစ်မှတ်ထားတိုက်ခိုက်မှုတွေဆက်တိုက်လှုပ်ဆောင်လာတာကိုတွေ့ရပါတယ်။စစ်ကောင်ဆောင်ကိုပြစ်မှတ်ထားတဲ့တိုက်ခိုက်မှုတွေဟာ2024ခုနှစ်အတွင်းမှာ3ချိန်ထပ်မံရှိခဲ့တာကိုတွေ့ရပါတယ်။မကြာမီရက်ပိုင်းကစစ်ကောင်ဆောင်ရဲ့ရန်ကုန်ခီးစင်မှာမြေအောက်တော်လှန်ရေးတပ်ဖွဲ့တွေကတိုက်ခိုက်ဖို့ပြင်ဆင်ထားတာကိုကြုံခဲ့ရပြီးဧပြီလထဲမှာလည်းပြင်းဦးလွင်နဲ့နေပြည်တော်မှာတိုက်ခိုက်မှုတွေကြုံတွေ့ခဲ့ရပါတယ်။သူကသူ့ရဲ့အာဏာကိုတိမ်မပဲဆွံ့မဲ့လူဖြစ်တဲ့အတွက်သူ့အာဏာကိုထိန်းသိမ်းနိုင်အောင်လို့တော့သူလုံခြုံရေးအစီအစဉ်တွေချမှာပဲ။အဲကျွန်တော်တို့ဒီတော်လိုင်းအင်အားစုဘက်ကလည်းဟိုခြေတန်းလုံးလုံးနဲ့ကိုယ်အလုပ်ကိုကိုယ်ဟိုဥတီချက်ကိုပဲဟိုအနေကင်းကင်းနဲ့လုံနိုင်အောင်လို့ဝိုင်းပြီးစူးစမ်းမှာဖြစ်ပါတယ်။သူမှလုံခြုံရေးအပိုင်းအားနည်းလာတဲ့ဆိုတာမျိုးကျွန်တော်တို့တွေ့ရတယ်။အုပ်ချုပ်နိုင်တဲ့အုပ်ချုပ်ရေးအင်အားလုံခြုံရေးအင်အားလည်းဒီနေတွေကိုပို့ထားတာဖြစ်တဲ့အတွက်အဲ့ဒါအားနည်းနေရဆိုတာကိုကျွန်တော်တွေ့ရတယ်။ကျွန်တော်တော်လိုင်းရင်အင်အားစုတွေရဲ့လှုပ်ရှားမှုတွေဒီပို့ပြီးတော့ဟန်ချက်ညီပြီးအားကောင်းလာတယ်။ပို့ပြီးတိုသိပ်လာတယ်။အဲခြေတန်းလုံလုံနဲ့အလုပ်လုပ်နိုင်နေဆိုတာကိုလည်းကျွန်တော်တွေ့ရတယ်ပေါ့နော်။ဘာပဲဖြစ်ဖြစ်ကျွန်တော်လူထုဆန္ဒကိုစန့်ကျင်နေပြီးတော့အာဏာမတရားသိမ်းထားတာဖြစ်တဲ့အတွက်သူ့အတွက်ကတော့ဘယ်နေရာမှမလုံခြုံမှာမဟုတ်ပါဘူး။ဇွန်လ10ရက်နေ့မနက်ပိုင်းကရန်ကုန်မြို့တန်လင်းတရားအမှတ်3ဖွင့်ပွဲအခမ်းအနားကိုအာဏာသိမ်းစစ်ကောင်ဆောင်အပါအဝင်စစ်ကောင်စီဖွဲ့ဝင်တွေတက်ရောက်ခဲ့ပြီးအဲ့ဒီတရားဖွင့်ပွဲကိုပြစ်ခတ်တိုက်ခိုက်ဖို့ကြံစီတဲ့ဆိုတဲ့ဆွတ်ဆွဲချက်နဲ့ရန်ကုန်ကလူငယ်ကိုယ်ကိုဖမ်းဆီးရမိကြောင်းမေလ10ရက်နေ့ည7:00နာရီမှာစစ်ကောင်စီရဲ့ဝါရဖြန့်မီဒီယာတွေကနေတဆင့်ကြေညာထားခဲ့ပါသေးတယ်။ဧပြီလ4ရက်နေ့ကလည်းအန်ယူဂျီလက်အောက်ခံကလောက်ကျင်းတဲ့အတူကာကွယ်ရေးတပ်တွေပူးပေါင်းပြီးနေပြည်တော်မှာရှိတဲ့အာနာတိန်ခေါင်းဆောင်ရဲ့နေအပါအဝင်စီယုံကျုံနဲ့အီလာလေစိတ်တို့ကိုမောင်းသူမဲ့ကာမီကာစီဒရုန်းယာဉ်28စီးနဲ့တိုက်ခိုက်ခဲ့တာကြောင့်ပျက်စီးဆုံးရှုံးမှုတွေရှိခဲ့တယ်လို့သိရပါဗျ။စစ်တပ်ကတို့ရှိပြင်ဦးလွင်အနီးမှာတော်လိုင်းတပ်တွေကတိုက်ခိုက်မှုတွေဇက်တိုက်လှုံ့ဆော်လာပြီးရနောက်အာနာတိန်ခေါင်းဆောင်ဟာနှစ်စင်တွားရောက်နေကြပြင်ဦးလွင်တကြံကိုမတက်တော့ဘဲဇနီးဖြစ်သူကိုသာပို့လို့ခဲ့တာကိုတွေ့ရပါဗျ။ဧပြီလ18ရက်နေ့မနက်ပိုင်းမှာတော့လွတ်လပ်သောတော်လိုင်းအင်အားစု FIR အဖွဲ့ကတရားခေါ်မမရှော့တိုက်တုံး10လုံး90မမရှော့တိုက်တုံး5လုံးနဲ့အတူတတဦးလေတဲ့စခန်းကိုတိုက်ခိုက်မှုပြုလုပ်ခဲ့ပါတယ်။သူဖိနှိပ်တာသူကတော့ရှောက်ဖိနှိပ်နေတာပဲလေ။ဒီလိုဖိနှိပ်မှုကြောင့်တော့တော်လိုင်းအင်အားစုတွေဘက်ကတိုက်ခိုက်မှုတွေညော့သွားတယ်လို့တော့ဖြစ်လာစရာမရှိပါဘူးဗျာ။တကယ်လို့မြန်ညော့သွားခဲ့မှာဆိုရင်အခုချိန်မှာဟိုအထူးသဖြင့်ပေါ့နော်မြို့ပြမှာအများကြီးလောက်ရတဲ့ရော့ကုန်မှာပေါ့နော်အခုကမရော့ပါဘူးဗျပို့လို့တောင်တွင်းတိုးလာပါဦးမယ်အဲနောက်တစ်ခုကကျတော့ဟိုမြို့ပြမှာဆိုရင်ဒီဖွဲ့ကြီးအတီးတီးပေါ့နော်တို့တကွာတွန်းလှန်နေတဲ့ဖွဲ့ကြီးတွေမှာဆိုရင်လဲကျွန်တော်တို့အရေးအတွက်ပဲရော့အောင်ရော့သွားမယ်ဗျဒီအာနာရှင်အဲတနည်းအားဖြင့်ဒီစစ်တပ်ဘော်ကိုကျွန်တော်တို့ဟိုတွန်းလှန်နေတဲ့နေရာမှာပို့ပြီးတော့ effective ဖြစ်တဲ့လောက်ရတဲ့ရာပုံများလာတယ်ပေါ့နော်အရေးအတွက်တော့ရော့ကောင်းရော့မယ်အဲစစ်တပ်ကိုထိခိုက်မှုပိုင်းမှာတော့ပိုတိုးလာတာပဲရှိပါတယ်ဗျဒီလိုအာနာသိန်းခေါင်းဆောင်ရဲ့အနီးတဝိုက်တိုက်ခိုက်မှုဖြစ်စဉ်တွေဇက်တိုက်ဖြစ်လာတာကြောင့်အာနာသိန်းခေါင်းဆောင်ပြည်နာကလုံခြုံရေးတာဝန်ယူသူတွေကိုလဲလှယ်မှုတွေပြုလုပ်တဲ့အထိရှိလာခဲ့တယ်လို့တပ်တွင်းသတင်းအရင်းမြစ်တွေရဲ့ပြောကြားချက်ကိုကိုကပြီးသတင်းမီဒီယာတွေမှာဖော်ပြလာကြပါတယ်တိုက်ခိုက်မှုတွေအကြိမ်ကြိမ်ခံနေရတဲ့အာနာသိန်းခေါင်းဆောင်ဟာဇွန်လ10ရက်နေ့ကရန်ကုန်တိုင်းဒေသကြီးတည်ငြိမ်အေဂျင်ရီနဲ့ဖွံ့ဖြိုးတိုးတက်ရေးအစည်းအဝေးကိုတက်ရောက်ခဲ့ပြီးရန်ကုန်တိုင်းတွင်တည်ငြိမ်အေဂျင်ရီနဲ့အကြမ်းဖက်မှုပပျောက်ရေးတို့အတွက်တိုင်းစစ်ဌာနချုပ်နဲ့တိုင်းဒေသကြီးအစိုးရအဖွဲ့တို့ကပေါင်းစပ်ညှိနှိုင်းပူးပေါင်းဆောင်ရွက်ရမယ်လို့ပြောကြားသွားပါတယ်။ဧပြီလ9ရက်နေ့ကမော်လမြိုင်မြို့အရှိတောင်တိုင်းစစ်ဌာနချုပ်မှဒုဗိုလ်ချုပ်စိုးဝင်းအစည်းအဝေးပြုလုပ်နေစမှာလဲတော်လိုင်းတပ်တွေကဒရုန်းနဲ့တိုက်ခိုက်မှုပြုလုပ်ခဲ့တာကြောင့်လူမြင်ကွင်းကနေရပ်ပေါင်းအတော်ကြာပျောက်ဆုံးခဲ့ရပါသေးတယ်။